ဒီကနေ့မင်္ဂလာသရိုသမောင်လင်းတဲ့အောင်မင်္ဂလာသရိုသမီးမဆုတဲ့တဲ့မျိုးသူတို့ကမိမိတို့ရဲ့မင်္ဂလာဥက္ကလာမှာဘုရားတရားတန်ခါယရနာသုံးပါးကိုဥဒိတ်ထားတဲ့အနေနဲ့ဖျားမှုရှိသောသံဃာတော်အရှင်မြတ်တို့အားမောင်မြတ်တဲ့စွန့်ခဲပွဲဘောဇင်ဆက်ကလှူဒန်းသည့်ဘောဇနာဒါနစွန့်အပ်လှူကောင်းမှုကုသိုလ်ကိုပြုလုပ်အထောက်ချင်းဖြစ်တယ်ယခုကဲ့သို့သာရတော်ရဲ့တရင်သုံးတဲ့အကြောင်းမှလာပြီးတော့မင်္ဂလာဥဆုံးကတည်းဆိုတာမိမိတို့ပြည့်လို့တာတော့လောကီမင်္ဂလာသို့တော့လောကုတ္တရာမင်္ဂလာပါပါသွားတယ်မင်္ဂလာနှစ်မျိုးသလုံးပြုလုပ်ပြီးသားအထုပ်ပြီးသားဖြစ်သွားဒီအချိန်လေးကိုသရုတ်သားရောသရုတ်သမီးရောပထမဥစွာအာယုံပြုပြီးတော့စိတ်ထဲမှာသတိလေးထားလိုက်နော်လက်ထထိန်ရတယ်ဆိုတာလောကီမင်္ဂလာမှာအာဝါဟဝိဝါဟမင်္ဂလာလို့ခေါ်ပါလောကီမင်္ဂလာ12ပါးထဲမှာပါပါဒါလေးလည်းဘုဟုသုတဖြစ်အောင်နည်းနည်းလေးပြောပါဦးအာဝါဟဝိဝါဟဆိုတာပါဠိစကားလုံးရှင်းတော့ကတော့အာဝါဟကတစ်ချိန်ဝိဝါဟကတစ်ချိန်မင်္ဂလာနှစ်ချိန်ပြုတယ်နော်ရှင်းရှင်းခဲ့ပေါ့နော်ရှင်းခဲ့ဆိုတာဒါအိန္ဒိယလာတာပေါ့အာဝါဟကိုဘာသာပြန်တဲ့အခါကျတော့သမီးတောင်းတယ်သမီးယူတယ်လို့ခေါ်ယောက်ျားလေးပဲကမိန်းကလေးပဲကိုတွားပြီးတော့ဆွေမျိုးတွေဒီလိုမျိုးသမီးတောင်းတာပေါ့ကွတို့တို့ဒီမှာလည်းရှိပါသေးတယ်တို့အညာဒေသမှာလုပ်ပါတယ်နော်ဒါအဲ့ဒါကပေါ်တော့ဝက်လောက်ရတယ်နော်သမီးတောင်းတာဒါယောက်ျားလေးပဲကတောင်းတာသမီးတောင်းတာဝိဝါဟဆိုတာကအဲ့ဒီလိုသမီးတောင်းတဲ့အတွက်မိန်းကလေးရှင်ဘက်ကနေပြီးတော့သမီးကိုယောက်ျားလေးပဲကိုထည့်ပေးလိုက်တာကိုဝိဝါဟလို့ခေါ်အဲ့တော့မိန်းကလေးကိုအခမ်းအနားနဲ့ယောက်ျားလေးအိမ်ကိုတည်ခဲ့တာပေါ့မင်းတို့ရုပ်ရှင်ဇာတ်ကားတွေကြည့်ရင်တွေ့ပါလိမ့်မယ်ဟိုတရုတ်ကားတွေမှာလူလူပကုန်းကြီးတွေနဲ့ထားပြီးတော့တည်ကြတာလေမင်းကလေးကိုဟုတ်တယ်မလားအဲ့ဒါဝိဝါဟမင်္ဂလာလို့ခေါ်တယ်သူအကြီးကျယ်လို့တာအဲ့ဒီမှာယောက်ျားလေးဘက်ကသွားတောင်းတဲ့အခါမှာမင်းကလေးဘက်ကအကုန်ကြခံပြီးတော့ကျွေးရမိုးရတာပေါ့သူဧည့်သည်ပေါ့နောက်မင်းကလေးကိုခေါ်လာပြီးတော့ယောက်ျားလေးဘက်ခေါ်တဲ့ဝိဝါဟမင်္ဂလာကြတော့ယောက်ျားလေးဘက်ကအကုန်ကြခံပြီးတော့ဆောင်အဲ့ဒီတော့အဲ့လိုနှစ်ခုရှိတော့ကမင်္ဂလာနှစ်ခုကျင်းပါနောက်ပိုင်းကျတော့အဲ့ဒီနှစ်ခုကိုပေါင်းပြီးတော့အာဝါဟဝိဝါဟမင်္ဂလာဆိုပြီးတော့နှစ်ခုတွဲပြီးတော့မှမင်္ဂလာတစ်မျိုးလို့သတ်မှတ်ဒါလက်ထထင်ရတဲ့မင်္ဂလာလောကီမင်္ဂလာပေါ့နော်အဲ့တော့လောကီမင်္ဂလာကတော့ဒါမင်းတို့ကိုသာပြည့်လို့နေတာလောကီမင်္ဂလာလုံးနေတာဖြစ်တဲ့အတွက်ဒါပါဠိစကားလုံးလေးရဲ့အဓိပ္ပာယ်လေးသိရုံတော့ခင်ဗျာပြောမယ်အဲ့လောကုတ္တရာလောကုတ္တရာမင်္ဂလာဆိုတာဘာလဲလောကုတ္တရာမင်္ဂလာဆိုတာဖခင်ဟောလို့ဖြစ်တဲ့မင်္ဂလာကိုလောကုတ္တရာမင်္ဂလာလို့ခေါ်မင်္ဂလာ3ဆိုတာရှိမင်္ဂလာတရား38ပါးဖခင်ဟောတာလည်းရှိအဲ့ဒါကိုလောကုတ္တရာမင်္ဂလာလို့ခေါ်တာပေါ့ဩဝါဒပေါ့နော်မင်္ဂလာတရား38ပါးကိုကြည့်လိုက်လို့ရှိရင်38ပါးသလုံးကုသိုလ်တွေတဲ့ကုသိုလ်တရားတွေဒါကြောင့်မို့လို့မင်္ဂလာဆိုတာကုသိုလ်တရားရဲ့နာမည်တစ်မျိုးပဲနာမည်တစ်မျိုးပဲလူတယောက်ကုသိုလ်လုပ်နေတယ်သူမဟုတ်ကုသိုလ်စိတ်တွေသူမှဖြစ်နေတယ်ဆိုရင်အဲ့ဒီရောမင်္ဂလာရှိတာလေနော်မင်္ဂလာရှိတာပဲနော်အဲအကုသိုလ်စိတ်ဖြစ်နေရင်အဲ့ဒါမင်္ဂလာမရှိဘူးလို့ပြောမြန်ယူလိုက်တာဟိုကစာအားတော့မပြောတော့ဘူးလို့ပြောမြန်ယူလိုက်တော့အဲ့တော့မင်္ဂလာဆိုတာဟာဘုရားဟောတဲ့တရားအရာဆိုရင်ကုသိုလ်တရားရဲ့နာမည်ပါပဲအဲကုသိုလ်တရားရဲ့နာမည်ပဲဒါကြောင့်မို့လို့ဒီကနေ့မင်းတို့ပြုတာကလောကီမင်္ဂလာအာဝါဟဝိဝါဟမင်္ဂလာကိုပြုတာအပြုရင်းနဲ့သံဃာတော်ရဲ့တရင်သုံးတဲ့အကြောင်းမှလာပြီးတော့မင်္ဂလာဥစ္စက်ဆက်ကလှူဒန်းတဲ့ကောင်းမှုကုသိုလ်ပြုတာဖြစ်တဲ့အတွက်ရသတရားဟောကြားတဲ့မင်္ဂလာသုံးမှလာတဲ့38ပါးတဲ့ကလောကုတ္တရာမင်္ဂလာကိုလည်းပဲငါတို့ပြုပြီးဖြစ်တယ်။ဒါဖြင့်ဘာတွေပြုပြီးဖြစ်တော့ကြည့်လိုက်။ပရမဟူးစွာမြတ်စွာဘုရားကသမဏနေဆာဒတ္တနံရဟန်းတော်တွေကိုဖုတွေ့ရတာလည်းပဲမင်္ဂလာတစ်မျိုးပဲတရားပြောတယ်เนาะဒါလေးကတာမန်ကြည့်ရင်တော့ဟိုမသိတာဘူးလို့ထင်တာပေါ့ရဟန်းသာကဖူးရတယ်ဆိုတာကကိုကတော့မန္တလေးမြို့နေတာကိုကမန္တလေးမြို့ဘုန်းကြီးကြောင့်လည်းပေါ့ဘုန်းကြီးရတယ်ပေါ့လားဆိုတော့အင်္ဂါထွက်လာတဲ့ဘုန်းကြီးကတွေ့နေရတာတော့သိတိတ်တန်ဖို့မရှိဘူးလို့ထင်တာပေါ့เนาะရှားပါးတဲ့နေရာမှာအင်မတန်တန်ဖို့ရှိတယ်သူကသာသနာရှိတော့မှဒီရဟန်းကရှိတာလေကွာသာသနာကွယ်တဲ့အချိန်မှာရဟန်းဆိုတာမရှိတော့ဘူးလေ။ရဟန်းမရှိတော့သာသနာရှိတဲ့ချိန်နဲ့သာသနာကွယ်တဲ့ချိန်ကလည်းပဲသာသနာရှိတဲ့ချိန်ကနည်းနည်းလေးရတိုးတောင်းတယ်အမှန်တမ်းတိုးတာ။သာသနာမရှိတဲ့ချိန်ကများတာ။အ
အဲ့ဒီလိုကြည်လိုက်မှဩဒါယဟန်ဘုရားတွေ့ရတယ်ဆိုတာလည်းပဲမင်္ဂလာတပါးအမြဲတမ်းရှားပါတဲ့ကုသိုလ်တစ်မျိုးပဲလို့အဲ့ဒီလိုသိတာအဲ့ဒါလေးနဲ့ပတ်သက်ပြီးတော့ဒါဘုခိမင်းတို့ဘုသူတာရှိတာပြောပါဦးမယ်တို့နဲ့သိတဲ့ဒါကလင်မယားနှစ်ယောက်ပေါ့ဒူဘိုင်းကိုသွားပြီးတော့သူတို့အလုပ်လုပ်ကြတယ်သူတို့လင်မယားနှစ်ယောက်ကနှစ်စဉ်နှစ်စဉ်ဝါဆိုကြလို့ရှင်ဝါဆိုသင်္ကန်းကတ်သူတို့ဟိုလက်ထထိမြားတော့ကလည်းပဲသင်္ကန်းကတ်တကယ်လေလက်ထထိမြားပြီးတော့လည်းပဲနှစ်တိုင်းနှစ်တိုင်းတနေ့ပြည့်ရင်တနေ့တခါမင်္ဂလာလက်ထထိမြားတာတနေ့မြောက်ဆိုပြီးတော့နှစ်တိုင်းနှစ်တိုင်းဝါဆိုသင်္ကန်းကတ်တယ်သူတို့နော်အဲ့ဒါဒူဘိုင်းသွားပြီးအလုပ်လုပ်ကြတာ၄နှစ်လောက်တော့ကြာပြန်လာကြဟိုရောက်တော့ဝါဆိုသင်္ကန်းကတ်လို့မရတော့ဘူးဘုန်းကြီးမရှိဘူးလို့ပါဘုဆလန်အစ္စလာမ်နိုင်ငံကိုဘုန်းကြီးမရှိဘူးဝါဆိုသင်္ကန်းလည်းမရှိဘူးလေအဲ့ဒါသူတို့၄နှစ်လောက်နေပြီးတော့မန္တလေးမြို့ပြန်လာတဲ့ခါကျတော့မဟောဆိုသင်္ကန်းကတ်ရင်သူတို့ကပြောပြတာပါတဲ့တပည့်တို့ဗျာတဲ့လက်ထထိပြပြီးတဲ့ခါနှစ်တိုင်းနှစ်တိုင်းနဲ့ဝါဆိုသင်္ကန်းကိုမပြတ်သူကတ်လာတာပဲတဲ့ဒါပေမဲ့လို့လင်ရောမရရောနှစ်ယောက်သလုံးဒူဘိုင်းသွားပြီးတော့လေးလေးတော့အလုပ်လုပ်လိုက်တာလေးနှစ်လောက်ဝါဆိုသင်္ကန်းမတော့ခင်ရဘူးဘာဖြစ်လို့လဲခိုးကြီးမရှိလို့အဲ့ဒါတခုပေါ့နော်နောက်တစ်ခုကငရုတက္ကသိုလ်မှာပဲလာပြီးတော့ကြာပါပြီလွန်ခဲ့တဲ့15နှစ်16နှစ်လောက်ကထိုင်ပါတယ်အမေရိကန်မှာနေတဲ့မြန်မာတွေပါပဲလင်ရောမရရောသူတို့ကလေးကိုဒီမှာလာပြီးတော့ရှင်းပြတယ်သူတို့နေတဲ့ဒီဒေသမှာခိုးကြီးမရှိဘူးကြောင်းလည်းမရှိဘူးဟုတ်တခြားနေရာမှာတော့ရှိတယ်တော်တော်ဝေးတယ်တခြားဖုန်းကြီးရှိတဲ့နေရာသွားပြပါအဲ့ဒီသွားပြမဲ့သူတို့ကမထူဖို့ဟာငါတို့ဗမာပြည်ပြန်ပြအောင်ဆိုပြတော့လည်းရောမရရောတိုင်ပြင်းနဲ့မြန်မာပြည်ပြန်လာပြီးတော့မြန်မာပြည်မှာသူသားလေးလာရှင်ပြတာပြောပြတာကဟိုသမတနိစ္စဓတနာယဟန်ဖူးတွေ့ရတာမင်္ဂလာရှိတယ်ဆိုတော့ယဟန်ကဖူးတွေ့လို့ကလွဲနေတာဆိုတော့ဟိုမင်္ဂလာမှမသိမှဆိုလို့တကယ်ရှားတဲ့နေရာကျတော့တကယ်ရှားတယ်မရှိဘူးเนาะဒါအခုခစ်ကိုရှိမရှားလားမရှားတဲ့နေရာရှားတော့မရှိဘူးဒါတို့မြန်မာလေးမို့လို့မင်းတို့တွေ့နေရတာဒါကြောင့်မို့လို့သမန္တန်လေးစာတတ်တနာယဟန်ကိုဖုတွေ့ရတာလည်းပဲမင်္ဂလာတစ်မျိုးပဲလို့ညသရိယာကဟောတာလည်းမင်္ဂလာတော့အိယသမန္တန်လေးစာတတ်တနာအခုကုဏ္ဍသံဃာတော်တွေရှိတဲ့ကြောင့်ကိုလာပြီးတော့မင်္ဂလာဥစ္စကတာဖြစ်တဲ့အတွက်အဲ့ဒီလောဘုဒ္ဓရာမင်္ဂလာတစ်ပါးရနော်တစ်ပါးရပြီဒါလေးစာလှူပေးခြင်းသည်လေဥတ္တမမြတ်သောမင်္ဂလာမီလို့ဘုရားဟောတဲ့အတွက်အလူဒါနပြုတာလည်းပဲမင်္ဂလာတစ်မျိုးပဲဘုရားကဟောတော့ဒါမျိုးလို့ဆုံးကတ်တာလေဒါဒါနပြုတာပဲလေအဲ့ဒီတော့ဒါနပြုတာဖြစ်တဲ့အတွေ့ဟောလက်တထင်းရတဲ့အာဝါဝိဝါမင်္ဂလာလုံရင်းနဲ့ဒါနိစာဆိုတဲ့မင်္ဂလာတစ်ပါးလည်းပဲလောကုတ္တရာမင်္ဂလာလည်းငါတို့ပြုဖြစ်တယ်ဒါနှစ်ပါးရပါနော်ဒါနိစာလူပေးခြင်းလေးလေးကာလီနဓမ္မသဝနံကာလီနသင်းတင့်လျောက်ပတ်သောအချိန်နဲ့ဓမ္မသဝနံတရားစကားလာပြခြင်းသည်ဥတ္တမမြတ်သောမင်္ဂလာမီလို့ဆိုတဲ့အတိုင်းအခုမင်္ဂလာဆုံးဆက်ကတော့မင်္ဂလာတရားမျိုးလို့နာရတာလေဟုတ်တယ်မလားအဲ့ဒီမင်္ဂလာတရားနာရတာလည်းပဲတဲ့မင်္ဂလာတစ်ပါးပဲတရားကပြောတော့ဟောတမန္တနိစ္စတတ္တနံရပြီနော်ဒါနိစ္စရပြီပါဠိနဲ့ဓမ္မသဝနံသုံးခုမြောက်မင်္ဂလာတစ်ပါးထပ်တွေ့ဟောတရားဓမ္မနာကြရတာတရားဓမ္မဆိုတာလည်းပဲနာပြေဖို့ဆိုတာကသူကလည်းခဲရင်တယ်နော်သိမလွယ်ဘူးကိုကလည်းပဲနာကျင်တဲ့စိတ်ရှိဦးမှာဟောမဲ့ပုဂ္ဂိုလ်ကလည်းရှိဦးမှာအချင်းကလည်းအားဦးမှာအလုတ်ကင်လာတယ်ဒါမှနာပြေတာသူကလည်းပဲသူအเจ้าညင်ညွတ်မှနာပြေတာအเจ้าမညင်ညွတ်ရင်မနာပြေဘူးဒါလည်းပဲဒါမင်္ဂလာတစ်ပါးရတယ်ကာလိနဓမ္မသဝနာဆရာတော်သာသာတော်ဒီဓမ္မကုသိုလ်ကောင်းမှုလာပြီးတော့ပြုတာဖြစ်တဲ့အတွက်ဆရာတော်တွေကိုယူသေးတဲ့ဂါရဝောစာဆိုတဲ့မင်္ဂလာတစ်ပါးယူသေးတဲ့သူကိုယူသေးတာလည်းပဲမင်္ဂလာတရားတစ်ပါးပဲလို့ဘုရားဟောတဲ့အတွက်နောက်တာဂါရဝောဇာဆိုတဲ့မင်္ဂလာတရားတစ်ပါးမျိုးထပ်ရတာ၄ပါးရပါတယ်နော်အဲ့ဒီမှာဂါရဝောဇာဆိုတဲ့ယူသေးတတ်တဲ့ပုဂ္ဂိုလ်ကိုယူသေးလို့ရှိရင်မင်္ဂလာရလို့ရှိရင်နောက်ထပ်တစ်ပါးအလိုလိုတိုးလာတာရှိအဲ့ဒါပါလို့နိဝါဒောဇာနိဝါဒောဇာကမာမနာကိုနှိမ်ချကိုကိုကိုအဲ့ဒါကဂါရဝါရှိတဲ့သူမှနိဝါဒါကဖြစ်တာမဟုတ်လို့ဂါရဝါမရှိတဲ့သူနိဝါဒါမဖြစ်ဘူးအဲ့ဒါကြောင့်ဂါရဝရှိလို့ရှင်နိဝတာရအဲ့ဒါနိဝတောစမိမိကိုယ်ကိုနှိမ်ချခြင်းသည်လီဥတ္တမမြတ်သောမင်္ဂလာမင်္ဂလာမီဤလို့မြတ်စွာဘုရားဟောတဲ့အတွက်နိဝတာဆိုတဲ့မင်္ဂလာတရားတစ်ပါးလည်းထပ်ရတယ်။ဟောဂါရဝစနိဝတောစရအဲ့တော့ဒါသာမန်လေးကြည့်လိုက်လို့ရှိရင်ကိုမိမိတို့ပြုတာကတော့လောကီမင်္ဂလာကိုပြုတာပဲ။သို့တော့လောကုတ္တရာမင်္ဂလာလည်းပဲငါတို့ပြုပြီးသားဖြစ်နေတယ်။ရှင်းဆက်ပြီးတော့ပြောမယ်ဆိုအများကြီးရသေးတယ်ဟုတ်လားတန်ရမောကိုနှုတ်ကိုစောင့်ထင်းခြင်းသည်လေ
ဥဒ္ဓမမြတ်သောမင်္ဂလာမင်္ဂလာမီဤလို့ဆိုတဲ့အတွက်ခေါဏတော်ကမင်းတို့၅ပါးသီလစောင့်တည်တာဒါကိုကိုနှုတ်ကိုစောင့်ထိန်တာပဲလေသီလပဲသီလကုသိုလ်လည်းပဲမင်္ဂလာပဲလေအဲ့ဒါလည်းမင်္ဂလာတော့ဒီပါထားရဒါကြောင့်မို့လို့တန်ဃာတော်တွေသတင်းသုံးတဲ့အကြောင်းမှလာပြီးတော့မင်္ဂလာဥဆက်ကလှူဒန်းတယ်မင်္ဂလာလက်ထပ်ပွဲပြုတယ်ပဲထားအောင်မိမိတို့ပြုတာကတော့လောကီမင်္ဂလာပြုတာပဲသို့တော့လောကီမင်္ဂလာပြုရင်းနဲ့လောကုတ္တရာမင်္ဂလာဖျားဟောတဲ့38ပါးတည်းကအခုငါတွေ့ပြရတာတွေကို6ခု9ခုလောက်ရှိသွားပြီဒါပြုပြီးသားဖြစ်သွားတယ်ဟောအဲ့ဒီလိုပြုပြီးသားဖြစ်သွားတော့ဘရုလက်ထထင်းညားတာဟာလောကီရောလောကုတ္တရာရောမင်္ဂလာ2မျိုးနဲ့လက်ထထင်းညားတယ်လို့မင်းတို့သရိုသားသရိုသမီးနှစ်ဦးကအဲ့ဒါလေးကိုသိထားရမယ်မှတ်ထားရသိထားမှတ်ထားပြီးတော့ဘာလို့ရမှာတော့ဆိုလို့ရှိရင်ငါတို့လက်ထစင်ကလေးကကုသိုလ်တရားနဲ့လက်ထခဲ့ကြတာအဲ့ဒါလေးအဲ့ဒီလေးကမင်းတို့ဘဝတစ်လျှောက်လုံးမှာအကျိုးပေးမှာနော်ဟိုသေပြီးမှပေးမှာအကျိုးမဟုတ်ဘူးမသေးခင်ဘဝတစ်လျှောက်လုံးအကျိုးပေးမှာငါတို့လက်ထတုံးကကုသိုလ်နဲ့ဟုတ်လားကုသိုလ်ကောင်းမှုပြုပြီးတော့မှလက်ထခဲ့ကြတာငါတို့လက်ထထိမ့်ရတာကအဲ့ဒီလိုလေးသိရအဲ့ဒါလေးကမင်းတို့ကိုဘဝမှာထိမ့်တယ်လေအဲ့ဒီအသည့်လေးကမင်းတို့ရဲ့အနေထိုင်အပြုမှုပြောဆိုတွေနဲ့လင်းနေမရဆိုတာကြားလာလို့ရှင်တယောက်နဲ့တယောက်ခရရောသားဖြစ်တာတို့ဘာတို့ဖြစ်တယ်ဟုတ်လားအဲ့ဒီခါမှာမင်းတို့နှစ်ယောက်သလုံးကသတိရလားဩငါတို့ဒါတွေမဖြစ်လို့မသိဘူးတို့လက်ထတုံးကကုသိုလ်ပြုပြီးတော့လက်ထခဲ့တာကုသိုလ်နဲ့လက်ထခဲ့ကြတာဆိုတော့ဒါလေးကပြန်ပြီးတော့ထိမ့်ပြီးမှာဘဝထိမ့်ကြောင်းပြီးမှာအဲ့ဒီအသေးလေးရှိဖို့လို့အဲ့ဒါလေးရှိဖို့လို့ကုသိုလ်နဲ့ပြုတာဆိုတာဖြစ်တဲ့အတွေ့တခါရှေ့ဆက်ပြီးတော့မင်းတို့ဘယ်လိုနှလုံးသွင်းရအောင်လဲဆိုတော့ငါတို့လက်ထတယ်ဆိုတာမိသားစုတစ်ခုထူထောင်လာအိမ်တော်စုတစ်ခုထူထောင်လာပဲငါတို့ထူထောင်လိုက်တဲ့မိသားစုငါတို့ထူထောင်လိုက်တဲ့အိမ်တော်စုကကုသိုလ်နဲ့ထူထောင်တဲ့မိသားစုဟုတ်လားကုသိုလ်နဲ့ထူထောင်တဲ့မိသားစုဖြစ်တဲ့အတွက်သရုပ်သားကလည်းပဲကုသိုလ်တရားနဲ့မွေးလျော်ပြောပိုက်ပြီးတော့နေသွားရသရုပ်သမီးကလည်းကုသိုလ်တရားနဲ့မွေးလျော်ပြောပိုက်ပြီးနေသွားရအဲ့ဒီလိုနေသွားမယ်ဆိုရင်မင်းတို့မိသားစုမင်းတို့အိမ်တော်စုလေးကကုသိုလ်တရားနဲ့မွေးလျော်ပြောပိုက်တဲ့မိသားစုတွေဖြစ်သွားအဲ့ဒါကိုသူတော်ကောင်းမိသားစုလို့ခေါ်စာပေရနော်သူတော်ကောင်းမိသားစုလို့ခေါ်အဲ့ဒီလိုမင်းတို့မိသားစုမင်းတို့အင်နာစုတွေသူတော်ကောင်းဖြစ်သွားရင်ဘယ်သူအကျိုးရှိမှာမင်းတို့ရဲ့အကျိုးရှိမှာမင်းတို့လက်ထပ်ပေးတဲ့နှစ်ဖက်မိဘဆွေမျိုးတွေအကျိုးရှိမှာပဲမင်းတို့မကောင်းတဲ့ဖြစ်နေရင်သူတို့ဒုက္ခရောက်မှာမင်းတို့လည်းဒုက္ခရောက်မှာမင်းတို့ကောင်းအောင်နေရင်သူတော်ကောင်းဆိုတာကောင်းအောင်နေတာကိုပြောတာလေမင်းတို့ကောင်းအောင်နေရင်မင်းတို့ကိုယ်တိုင်လည်းအကျိုးရှိတယ်မင်းတို့သားသမီးလည်းအကျိုးရှိနောက်ဘယ်သူအကျိုးရှိရောမင်းတို့သာသနာလည်းအကျိုးရှိဘာလို့သာသနာကျိုးရှိရသာသနာဆိုတာအဲ့ဒီသူတော်ကောင်းမိသားစုတွေရဲ့အထောက်အပံ့နဲ့ရည်တည်ရတာဘုန်းကြီးတွေကိုစောသင်္ကန်းကျောင်းစီပစ္စည်းလေးပါလှူတယ်ဆိုတာအဲ့ဒီသူတော်ကောင်းမိသားစုတွေကလှူတာလေကွာဒီမင်းတို့ကလှူတာမှမဟုတ်ဘူးလေအဲ့တော့သာသနာကလည်းပဲဒီလိုသူတော်ကောင်းမိသားစုတွေရဲ့အထောက်အပံ့နဲ့တည်ရတာဖြစ်တဲ့အတွက်သူတော်ကောင်းမိသားစုတွေတခုသူတော်ကောင်းအိမ်တော်စုတွေတခုဖြစ်ပေါ်လာတာတိုးတက်လာတာဟာမိမိတို့အတွက်ထောက်ပံ့မဲ့ဟုတ်လားဒကာဒကာမမိသားစုတခုတိုးလာတယ်လို့ဩသာသနာဘက်ကလည်းရှုတော့ကကြည့်မယ်ဆိုအဲ့ဒီလိုမြင်လားအဲ့ဒီလိုမြင်လာတာကိုသိပြီးတော့ကိုယ်ဟာလည်းပဲမရုမိသားစုမရုအိမ်တော်စုဟာသာသနာအတွက်အကျိုးရှိတဲ့မိသားစုသာသနာအတွက်ဟုတ်လားအကျိုးရှိတဲ့အိမ်တော်စုလေးတစ်ခုဖြစ်ရမယ်လို့သရိုသားရောသရိုသမီးရောနှလုံးသွင်းပြီးတော့အဲ့လိုနေသွားရအောင်အဲ့ဒါဆိုရင်မိမိလည်းအကျိုးရှိတယ်မိမိနှစ်ဖက်မိဘဆွေမျိုးတွေလည်းအကျိုးရှိတယ်သာသနာလည်းအကျိုးရှိတယ်မင်းတို့လက်ထပ်ထိမ့်ရတာ gain အဲ့တော့အဲ့လိုတောင်တွေးကြည့်ရမှာလက်ထပ်ထိမ့်ရတာနော်အဲ့ဒီလိုတွေးလိုက်ကြည့်ရအဲ့ဒီလိုတွေးလိုက်မှကိုရောသူရောအများရောသာသနာရောအကျိုးရှိတဲ့လက်ထထိမြဲမှုလေးတခုဖြစ်လာအဲ့ဒီလိုနီးနဲ့နေသွားလို့ရှင်ဒီဘဝမှာလည်းပဲမင်းတို့ဘာမှအပြစ်မရှိဘူးဒီဘဝမှာအပြစ်မရှိရင်သံသရာမှာလည်းဘယ်လိုမှအပြစ်မရှိနိုင်ဘူးဘယ်လိုမှမနှိမ့်ကြနိုင်ပစ္စုပန်ရောသံသရာရောနှစ်ဖျားအကျိုးရှိတဲ့မိသားစုတခုဖြစ်ဤသဘောလေးတွေကိုသိပြီးတော့မှမင်္ဂလာဆုံးဆက်ကပ်တယ်ဆိုတာရိုးရိုးသားမှဟုတ်လားနှလုံးမသွင်းမဲနဲ့သဘောမထားမဲနဲ့ဤကဲ့သို့အဓိပ္ပာယ်ရှိတဲ့ဟုတ်လားကုသိုလ်ရောအကုသိုလ်ရောနှစ်ခုထဲမှာရောရောသောသောနဲ့နေရတဲ့ဘဝထဲမှာငါတို့ကကုသိုလ်ကိုအားစိုက်ပြီးတော့ကုသိုလ်ကိုပို့ပြီးတော့များအောင်အထုတ်တဲ့မိသားစုတစ်ခုအိမ်တော်စုတစ်ခုဖြစ်အောင်ငါတို့နေထိုင်သွားမယ်လို့အဲ့လိုနှလုံးသွင်းပြီးတော့လက်ထထိမ်းရလို့ရှိရင်မင်းတို့အကျိုးရှိမယ်နှစ်ဖက်မိဘအကျိုးရှိမယ်သာသနာလည်းအကျိုးရှိမယ်ဒါကြောင့်မိမိရောသူတစ်ပါးရောနှစ်ဖက်ဆွေမျိုးတွေရောသာသနာရောအကျိုးရှိအောင်ငါတို့နေသွားမယ်လို့နှလုံးသွင်းပြီးတော့ဒီကနေ့ပြုတဲ့ကောင်းမှုကိုရည်သက်ချအောင်နော်ကဲ